ဒီနေ့ဓမ္မအုပ်ဆုံးကျွန်တော်အနေနဲ့ခုနပြရတဲ့ကျမ်းစာကိုရှင်းခံပြီးတော့ကျွန်တော်တို့ကြောင်း cross ပေးနာမှာအကြီးထားတဲ့အပေါ်သိချကြည့်စီခြင်းနဲ့အဲ့ဒီအိပ်ပဲနဲ့ရှင်းခံပြီးတော့ဘာလို့ဒီလိုလဲဆိုတာကိုသိစီခြင်းနဲ့ဘုမကြီးစာတကယ်ခရစ်တော်ပြောတဲ့ရတကယ်တော့ကျမ်းစာတိုင်းဆိုရင်တက္ကာနဖာခါဇောတခင်ခရစ်တော်ဘာဝင်တော်ပေါ်မှာမေတော်ကိုကြည်ပြီးတော့အယေရှုပြောတာကနဖာခါဇောတာဝန်ပေးတာဒီမှာနလူခါဇောဆိုပြီးတော့ကျမ်းစာတိုင်းလည်းလဲဆိုရင်နော်အမေကတားတော့အရင်ကြည့်ပေါ့တားကလည်းကြည့်တော့အမေကိုကြည့်ပေါ့ဆိုပြီးတော့ပြောထားတယ်ကြည့်ဖို့ဆိုတဲ့အိတ်ကတော့သာမန်ရေးစီကြည့်ခိုင်းတာမဟုတ်ဘူးကြည့်စုစောက်စောက်ပဲဆိုတဲ့အမာရောစကားလုံးကအရန်လေးတဲ့လူတိမရှိအောင်နော်အမိဖြစ်တဲ့သူကသားကိုကြည့်စုစောက်စောက်တယ်ဆိုမှတော့ဝိညာဉ်ရေး၊ကာယရေး၊ခန္ဓာကိုယ်ရေး၊ကျန်းမာရေး၊ပညာရေးကိုလို့အရှင်ပြအောင်ကြည့်စုစောက်စောက်တာကိုကြည့်လို့ကြည့်စုလို့ဆိုတဲ့အတိတ်ပဲရှိတယ်ဆိုတော့ကျွန်တော်တို့အရင်ဆုံးသိဖို့ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဝိနည်းဆိုတဲ့ကတဲ့ပြန်နဲ့ကျွန်တော်တို့လူသားဝိနည်းကိုအမြဲတမ်းလုံးထားတယ်ကိုယ်မူလေးသူတော်ဘာဝိနည်းကိုယ့်ရဲ့ပုံပေါ်ဝိနည်းအပြင်ပြင်ဝိနည်းကိုယ့်ရဲ့သားတော်ဝိနည်းဆိုရင်ဝိနည်းရောက်တော့လို့ဆိုကျွန်တော်အမြဲတမ်းလုံးပဲပရိယာမမေ့နိုင်ကိုယ့်ရဲ့ဝိနည်းဝိနည်းကိုယ်ရုပ်ဖို့မိသားစုအမြဲတမ်းအမြဲတမ်းထားပြီးတော့ကျင့်ကြတာဒါကျွန်တော်တို့တာမန်လူတွေဆိုတော့တာမန်လူတွေထက်ကြုံလုံပြီးတော့ဒီတာမန်လူကိုကေတီချင်းပေးဖို့အတွက်ဘုရားသခင်ကစီမံကိန်းကြီးလုပ်တဲ့အခါတားတော်ကိုစီတွက်လိုက်တယ်တားတော်ရဲ့ဝိနည်းပါလေအလွန်အရေးကြီးလို့တဲ့အတွက်ကျွန်တော်ခရစ်စတန်ဘုရားသခင်ရဲ့ကခရစ်စတန်ပွဲဆိုလို့ရှိရင်လုံလုံကျွတ်ကျွတ်နဲ့ဝိနည်းကိုပြောတော့ကျင့်ကြတယ်သူတို့ရဲ့ဝိနည်းကိုစဉ်းစားထောက်ဆိုပြီးတဲ့အခါဘုရားသခင်ကတားတော်ကိုဝန်ခေါ်ပတ်စင်ပေးအောင်ဘသူကဘယ်လိုစီစဉ်တယ်ဘုရားသခင်ကမေတော်ကိုအမျိုးသမီးလေးမာရီယာကိုရွေးပြီးတော့အမေအဖြစ်နဲ့ဝန်ခေါ်ပတ်စင်ဖို့ရွေးကောက်ထားတယ်အမေဖြစ်လာစေဘုရားသားတော်ရဲ့အမေဆိုတော့အမေဝန်ခေါ်လာတဲ့နေ့မှာလည်းပြာသာသမီးတွေတော့အလုံးထုခဲပြီးတော့ထူချမ်းလာပြီးတော့ဝန်သာစပီတိဖြစ်เสียဘုရားကိုကြည်စစ်ပြန်စားဖြစ်လာတယ်အဲ့ဒါကိုသိရှိနားလည်လာပြီးတဲ့အခါခရစ်တော်ရဲ့ဂရေတော်မူခြင်းအကြောင်းကိုသိရှိနားလည်လာတဲ့ဖြစ်တဲ့သီအိုလိုဂျီလို့ခေါ်တဲ့အတွေးကုန်နဲ့ဘုရားတရားအကြောင်းကိုထောက်ဆမှုပြီးတဲ့အခါမေတ္တာမွေးမြေဟာမလုံးမဖြစ်ဘူးဆိုပြီးတော့သာလို့လာကြတယ်အပြစ်မဲ့တွေယူတယ်ဆိုတာကိုလည်းတေးချတယ်ဆိုတာတွေ့ပြတဲ့အခါအသိဉာဏ်ကကြီးညာပြီးတော့ဒီစင်မလာရှိနေမှာအဲဒါမှရအပြစ်မဲ့တွေရုံတို့ပွေးနေစရောဒီစင်မလာရှိရဲ့စက်တင်မလာရှိရဲ့ဘလောက်ပေါ်လာတယ်ကျွန်တော်တို့တာမလူသားရအမိဝန်တွင်ထဲမှာပိုးလာဝင်လို့လားဒါကြောင့်မလို့အပြစ်နဲ့စာပြီတွေယူတယ်ဒီစင်မာလာရှိရနေတဲ့တွေ့ကြည့်လိုက်စက်တင်ဘာရှိရကကိုလာတီတီအတင်းတော်ကလူရဲ့သဘောတော်ဘဝနဲ့တရားတော်စီမံကိန်းကိုပုံမှုပေါင်းစီပြီးတော့ပွဲလို့အိမ်ပဲရှိရှိနေကျင်းပါစေ။ဒါကြောင့်မလို့ကျွန်တော်တို့ကစားအတင်းတော်ကမဲတော်ရဲ့ဝိနည်းပွဲလို့တယုံတည်းဝမ်းမတတာနဲ့တရားကိုကြည်စုခြင်းချင်းများစွာနဲ့အဓိကအခြေခံကလည်းကျွန်တော်မမေ့နေတာကျွန်တော်မေတော်ကိုဘုရားတော်မပြောဘူးကေတီရှင်ခရစ်တော်ရဲ့ဂရီလုံးချင်းဟာအလွန်နည်းနည်းသိမ်မွေ့အရေးကြီးလို့ဂရီလုံးချင်းကိုအမွန်းတင်လို့ကေတီရှင်ခရစ်တော်ကိုအမွန်းတင်ပြီးယုံကြည်လေးစားရှိခိုးပွင့်ပြီးတော့အလုံးလုံးဘုရားရဲ့ရှင်မင်းကြီးဖြစ်တဲ့သူ့ရဲ့မေတော်ကိုရွေးကောက်ဖို့ရွေးချယ်ဖို့ဘယ်လိုဖြစ်လာဖို့ထောက်ဆမှုပြီးတော့မေတော်ရဲ့ဝိနည်းပို့ဖို့လည်းကျင့်ပါစေတဲ့။ဒါကိုလေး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 ထောက်ဆမယ်။ဆရာရှိကမေတော်ရဲ့ဝိနည်းပို့လို့ပြီးမေတော်ရဲ့ပွဲကိုကျင့်ပါတယ်။မေတော်ဘုံပေါင်းကိုပြေဆောင်ချင်တဲ့ပွဲလို့ပြီးစသဖြင့်မေတော်ရဲ့ပွဲလို့ပြီးဟာ
မရှိမဖြစ်ဘူးဆိုတာလည်းပဲသီယိုလိုဂျီလို့ခေါ်တဲ့ဓမ္မကယ်တင်ရှင်းတဲ့ပတ်သက်တဲ့ဘုရားရှင်ရဲ့စီမံကိန်းကြီးကိုပူရပူရနားလည်မယ်ဆိုလို့ရှိရင်မေရောရဲ့ကန္နာကိုလည်းထူးထူးခြားခြားအမြတ်တတော်တယိုးတည်းနဲ့ပုံပြီးကျင်ပါကျေဆုံးချီးမွမ်းရတဲ့အခြေအနေမျိုးမှာရောက်ရှိလာမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ကဲဒရိတ်အသိတော်နေနေရအဲ့ဒီလိုလေးလေးနဲ့တဲ့ပေါင်းစုံကနေခေစစက်လေးလာတော့တပြီတော့ကျင်းမာလာတဲ့အခါမေတော်ရဲ့မွေးလေးဘယ်မှလဲကျန်းစာမှာမရှိဘူးအေးကျန်းစာပဲပြောနေလို့ဆိုတော့ကျန်းစာမရှိခင်ကတည်းကအသိတော်ဓမ္မတော်ကြီးများရဲ့ယုံကြည်မှုကျင့်ရှင်တဲ့အများကြီးကအမိကဲဒရိတ်တော်မှာမရှိတာတော့ဆိုတော့ကျန်းစာမှာမရှိဘူးနဲ့ပဲခရစ်စတီးယန်ဖြစ်ပြီးတော့ပြီးတော့မြေကုန်မယ်ဆိုတော့အဲ့ဒီကွာသီယိုလိုဂျီလို့ခေါ်တဲ့ဓမ္မပညာရဲ့နည်းနည်းသိဝတ်မှုပေါ့နည်းနည်းမှမစင်စားတတ်ဘူးမထောက်ဆုံးတတ်ဘူးနားမလည်ဘူးဆိုတာပေါ်လွရထားတဲ့အခါဒီတယောက်ရင်းနဲ့သီယိုလိုဂျီတတ်တဲ့တယောက်ရင်းနဲ့ငြင်းကုန်ကြတာဆိုလို့ရှိရင်ဆက်ဆက်ရမှာဖြစ်လာတာဒါကိုဒီနေ့တရားတရားနဲ့ပတ်သက်တဲ့ခရစ်စတန်သီယိုဂျီပြီးတဲ့လူတွေကတဖြည်းဖြည်းနဲ့သိနာတယ်ကြပါပဲမပြောရုံနဲ့ပဲလေးပါနော်သိကြတယ်ဆိုတော့ကျွန်တော်အဲ့ဒီလိုမေရောရဲ့ဒွေးဒီပွဲတော်ကိုအသိတော်ကအဲ့ဒီလိုမျက်တလုံးကိုချိဖတဲ့ချိန်မှာကျွန်တော်အရှိတော်ကဆက်ပြီးထူခဲတဲ့ဖြစ်ရက်ကမေရောရဲ့ဒွေးဒီပြည်သူထတ်တူချမ်းများတိတိသားကိုကြည်တော်လို့ခရစ်တော်ကမေရောကိုတိရုရှိစစ်ချိန်မှာပမာတော်ဆိုတေရန်စာအသွင်းကျွန်တော်လူသားရဲ့အတွက်ဆိုတာအဖေရဲ့တေရန်စာအမေရဲ့တေရန်စာသားသမီးရဲ့တေရန်စာတိရန်စာရှိအဲ့ဒီတိုင်းကတော့ဝိပတိလက်ရတယ်ထုံပြီးဆိုတော့ပဲကဲတင်ရှိခစ်တော့ကစိတ်အိတ်သားကိုကြည့်တော့ငါတယောက်တည်းမဟုတ်တော့ဘူးငါကိုယုံကြည်ဥစားတဲ့လူသားတစ်ယောက်တင်အလိုလိုပဲတင်အမြင်ဖြစ်သွားတယ်စိတ်သားကိုကြည့်တော့လို့ပြောထားခဲ့တာတရားစင်စားရင်အလားမဲမဲတော့ဘောတရားကြည့်လို့မဲတော့ဘောတော်မူအမိဖြစ်တဲ့စင်တန်ရတာအတိပ္ပိရှိပါတယ်ဆိုတာကျွန်တော်ကက်သရစ်ခရစ်စတန်ရဲ့ကြောက်တာဆက်ဆရာတော်ဝန်တော်ဆရာပုံယူဆရာသူများကိုပြောပြဝေဖန်ဆရာဖြစ်တယ်ဆိုတော့ကျွန်တော်ပြိတုပေါ်ပြီးတော့ပြိတုရဲ့တန်းလည်းလိုက်နာကြင်ကြအားထုတ်ပေါ်လောပါတယ်ဆိုတော့အရှိတော်အားစကိုပြန်ပြီးခုံထွက်လာတယ်အမေဒီပြည်မေတော်ကသားတော်ရဲ့အတော်တော်တိုင်းကြည်ကြံအားတော်ပေါ့သားတော်ရဲ့အတော်ကလူသားအားလုံးကနေချင်းနဲ့မောင်ကလေးပေါ့အဲ့လိုမဖြစ်တဲ့အခါယူပါရုံဖြစ်စားပြန်ပြီးတော့နောင်တရကြနောင်တရကြစုတော်ကြစင်ဒီစိတ်ကြသားတော်ရဲ့ကနေချင်းကိုလေးလေးနဲ့တော်ဆုံးပြီးပြင်းစင်ကြဆက်တာဖြစ်မေတော်ကဖြစ်စားပြန်ခဲ့အနောက်နိုင်ငံတွေမှာယူရိုပြည်မှာလက်တင်အမေရိကမှာတကယ်လို့အားစာထင်ပေါ်လာတဲ့အရာကတော့အဝလိတ္တိုဘလင်္ဂနီလို့ဆိုရယ်ဘလင်္ဂနီကျမ်းမာခြင်းမေတော်ပဲဖြစ်တယ်။မေတော်ကအိန္ဒိယနိုင်ငံအဲဘလင်္ဂနီယောဟန်လေးအိန္ဒိယရဲ့အရှိတော်ဒီကန္နတ်ပစ်နေတော်ကိုနီးတော်တယ်လို့ပြောကြတာမရောဘူး။အဲ့ဒီနေရာမှာတော့ကျွန်တော်ကက်သရစ်ဘုံမှာဖြေရှားမပြဘူး။ကျွန်တော်ဖော်ပြစီပုံမှာလည်းဖြေရှားမပြဘူး thank you ဘာမဲဖရားကိုမယုံကြည်ဘူးတော့ခရစ်တော်ကိုမယုံကြည်ဘူးတော့ပြောတယ် thank you မူဆုံးမရတာဖြေရှားပြပြီးတော့မွန်းတော်ရောင်းတဲ့တားလေးကိုမွန်းလို့တိုက်ပါဆိုပြီးမှတားလေးကိုတွေးထားတယ်အမေဖြစ်တဲ့သူကဟာသူ့ကိုတော့ပေးလိုက်ရင်နော်ရောင်းရမယ်ဟာအရှင်ကြီးတော့ဘူးအရှင်မကြီးဝင်မရရင်မူဆုံးမနဲ့တာကျွန်တော်ချီးကျိုးနေတဲ့ကျွန်တော်နဲ့ဘယ်လိုစဉ်းစားမလဲစိတ်ကိုပဲဒါပေမဲ့တော့အဲ့ဒီရုပ်ကိုထေရှားယူပါလို့ထေရှားကြတယ်မေတော့ကိုကြည့်တဲ့အခါမှာပေးပေးပြနေတယ်ကိုဆိုတော့မွားလို့ပေးလိုက်တယ်ပေးလိုက်တဲ့အခါသူကနန်းတော့ตาလေးကိုတိုက်တယ်ตาလေးကိုတိုက်ရင်ตาလေးကိုကြည့်တဲ့အခါตาလေးကပြိုးနေတဲ့အနေထားမှာဒီနေရာမှာဘုရားရောက်တော်ဆောက်တာတော့ပြောလားခေါတ္တနီယာမှာ
ဘုရားတရားချီးမြှောက်တဲ့တတိယရှိနေတယ်။အဲ့တတိယကသူလဲဆိုတော့ဘုရင်ကြီးတော့ဘာသာပအောင်ပုံတိပက်ကလေးလာပြီးတော့ကက်သလစ်နေတော့ခရစ်စတန်အတင်းတို့တို့တဲ့ပြဘွားအောင်ဆက်လာတာကပုံတိရဲ့ဆက်တာကိုပုံတိပက်ကလာတဲ့ဟာပမာပြမှာလည်းပုံတိအမျိုးတွေပုံစံမျိုးနဲ့ပဲခိုးလေးရှိတယ်။ဟောပုံတိအမျိုးဟောကြီးကတတိယခရစ်စတန်ချက်ချင်းပြည့်ချီးကျိုးနေတဲ့ဝေယပါချီးကျိုးတယ်ဆိုတာချီးမနာမဆုံးဖြစ်တဲ့ပုံပေါ်ပေါ်နော်ထသွားတယ်ထသွားပြီးတော့ပြောတယ်ထသွားပြီးဆိုကြဲကွာချီးကျိုးချီးမနာဆုံးနေတော့တော်နေတဲ့သဘောတော့အဲ့မှာရှိတယ်တော်ပြောတဲ့အခါအမေတို့ဖြေရှားပြပြီးဆိုတော့အဲ့လိုတွေ့တယ်ပြီးတော့အဲ့ဒီနေရာမှာပဲဒီဝိုးချီးစစ်တယ်လို့လည်းကုံတွေများလေပြုံမကန်းခံပြီးတော့ဒုက္ခရောက်နေတဲ့အချိန်မှာမေတော့ပရာဒီယိုပြီးမှကျွန်တော်တို့ကတော့အင်းနေဆိုလို့ရှိရင်မေတော့တော့ဖတ်ပြဖျားကြောက်လို့ဆောင်ထူတန်းသွားမယ်လို့ပဋိခံတာအဲ့ဒီနေရာမှာကဒီလိုဆူတောင်းတဲ့အတိုင်းလေပြုံမကန်းခံနေတာတဖြည်းဖြည်းဖြည်းသွားပြီးတော့ကန်းဆက်ပေါ်ရောက်တယ်ကန်းဆက်ရောက်ပြီးတက်သွားတဲ့အခါအဲ့ဒီမေတော့ကဟိန္ဒူချင်းမတန်ဆန်တဲ့ပုဂ္ဂိုလ်နဲ့သူ့ရဲ့အမင်းချေစားပြခဲ့တဲ့နေရာဖြစ်နေတယ်အလိုလိုပဲဘုရားကျောင်းဆောင်ဆောက်ဖို့ဖြစ်ပြီးတော့အဲ့မှာဘုရားကျောင်းဆောင်ဆောက်ပြီးတော့အဲ့ဒီမှာမေတော်ကိုတရားကြည်ညိုပြီးတော့ကျွန်တော်အတုံးလုံးကလည်းမေတော်ကိုရှီကုန်းကုန်းဝယ်တဲ့အတုံးလုံးတော့မေတော်ကိုတရားကြည်ညိုပြီးတော့မေတော်ကိုအရှိတ်ဘုရားရှင်ကသူကျေးဇူးတော်ကြောင်းခံတဲ့အခါကျွန်တော်ခရစ်စတန်ကက်သလစ်တွေမဟုတ်ဘူးဟိန္ဒူတွေမွတ်စလင်တွေပုဒ်တွေမျိုးမျိုးကျမ်းမာခြင်းကျေးဇူးတော်အဖျားဖျားရရှိပြီးတော့အခုဆိုလို့ရှိရင်အဲဒီဘိုင်ဘယ်ကနေယောဟန်ရဲ့ယောဟန်ဖြစ်ခဲ့တဲ့ဟာကမြို့ကလေးကိုဖြစ်ပြီးတော့ဘုရားကျောင်းမှာတစ်ချက်ကြီးခဲ့တုံးထဆောင်တော်ကိုကြီးနဲ့အခုတော့ချိန်ခါမျိုးဆိုလို့ရှိရင်လူတွေကထောင်ခဏမဟုတ်တော့ဘူးတော်ကနံတင်ကနံတော်ပြီးတော့ဆူတောင်းမယ်လို့မယ်လို့ရှိချင်းကဆူတောင်းအဲလိုဗီနန်တို့ကလည်းလို့နော်ဂရိတူဒီဆူတောင်းတယ်လို့ဆူတောင်းအလိုဝဲဆူတောင်းတယ်လို့ပြူဘောင်းနေပြီးတော့ဆူတောင်းတယ်လို့ဆူတောင်းပြီးတော့တက်တီတာကမျိုးမျိုးနဲ့ကျမ်းမာချင်းကျေးဇူးတော်ရရှိကြတာတွေ့ရတယ်ဒါအများကြီးရှိတယ်ဘမပြီမာတော်မှာအဲ့လိုတက်တီခံတဲ့ပုံပေါ်အများကြီးရှိတယ်ဘလန်ကလေးတော်ပြီးတော့ကျေးဇူးတော်ရတဲ့လူရှိတယ်လို့ရန်ကုန်မှာကအများကြီးလူရှိတယ်အဲမန္တလေးမြေမြို့သဘကြီးဖြစ်နေကလေးတို့မှာလည်းကြီးကျယ်လို့ပြီးတော့အဲကလေးတို့မှာတော့ကျမ်းမာခြင်းကျေးဇူးတော်ရပြီးတော့တက်တီခံတဲ့ပုံပေါ်တွေကျွန်တော်ချင်းနေတယ်အများကြီးရှိတယ်အဲတဲမှာတော့ကျွန်တော်ပြောရမယ်ဆိုတော့အဲလိုတရားကြည့်လို့ရတာကျွန်တော်ချင်းနေတယ်မှာဒီကြီးကြီးကတရာကြီးကြီးချင်းကိုပူပြီးပြီးသွားတယ်ဆိုတော့အဲ့လိုပြီးသွားတဲ့အခါပူပြီးမှကြီးစလို့ပူပြီးခံစားကြရတယ်ဆိုတော့တွေ့ရတယ်ဆိုတော့ကျွန်တော်တို့လည်းအဲ့ဒီလိုမေတော့ကိုဝလန်ကတိမေတော့ကိုကျမ်းမာခြင်းမေတော့ကိုချိန်ကပြီးတော့အမေကိုပူဆိုင်အမေကမပြေတာရှိတာကိုတိတ်အိတ်သားကိုကြည့်တော့တော့တခင်ကတော့ပြောထားခဲ့တာပဲကလေးစကားအမှန်စကားပြီးတော့တင်းအေးသားကိုကြည့်တော့တင်းအမေကိုကြည့်တော့ဘုရားသခင်မှန်ရင်ခရစ်ယာန်မှန်ရင်အမေကိုကြည့်ပေါ့အမေကြည့်စုဖို့ပေါ့လက်ခံပေါ့အမေကိုကြည့်တတ်ပေါ့လေအမေကိုကြည့်ရဲဆိုတာယုံနေပြီးတော့ဇာဝါပြီးတော့ကြီးညိုပြီးတော့သူ့ရဲ့ဘာမသူ့ရဲ့ကျင့်စဉ်တွေအတူယူသူမှတစေအမေမှတစေအဖေကိုပြောဆရာရှိတယ်လေပြောရင်တခုခုကရတော့တာအားလွေတယ်ရင်းရုံးကလည်းပြီးတော့ပဲအဖေကိုတော့အဖေကဒီအချိန်လုံးသွားနေတော့ကြောက်နေရတယ်ပြောဆရာရှိရင်အမေမှမရှိဘူးပြောရတာအမေကလည်းတစ်စိတ်ပြောလိုက်ရင်ဘာမှမဆိုအရှင်းကြီးတာကြီးတယ်အရှင်းမပြေတာမရှိဘူးကြောက်ကြတော့တယ်အဖေရှိတော့တော့လည်းပြောရဲပေါ့ဘုရားကိုကြောက်နေရင်မေတော့အရှိတော်ပြီးတော့ကျေးဇူးတော်တောင်းဆောင်ပါ။တော့ကျမ်းမာခြင်းမေတော့တော့ကျွန်တော်တို့ပြောတဲ့အခါကျွန်တော်တို့သတိပြုရမယ့်အကြောင်း
ကျွန်တော်လူသားတွေကခန္ဓာကိုယ်ကျန်းမာခြင်းတက်တက်လောက်တာမဟုတ်ဘူးမှန်ပါတယ်ကျွန်တော်လူတွေကအပေါ်ရတော့ကျန်းမာရောကောင်းတော့ကျန်းကျန်းမာမာနဲ့နေခြင်းခန္ဓာကိုယ်ကျန်းမာခြင်းတော့ပဲအဓိကအာယုံပြုကြတယ်ပြိထားကြတယ်ဝိညာဉ်ကျန်းမာဘလားမကျန်းမာဘလားဆိုပြိထားကြတယ်တော်တော်များများကပြီးတော့စိတ်ကျန်းမာဘလားမကျန်းမာဘလားဆိုတော့တော်တော်များများလူတွေကပြိထားကျန်းမာခြင်းတော့တယ်စိတ်ကျန်းမာခြင်းတော့တယ်ပြီးတော့ဝိညာဉ်ကျမ်းမာခြင်းတော်ရယ်ပြီးရင်ခန္ဓာကိုယ်ကျမ်းမာခြင်းတော်ရယ်ခန္ဓာကိုယ်တောင်းတမြင်နေရတဲ့ခန္ဓာကြီးကျွန်တော်တွေကဒါပေမဲ့တော့ဖယားနဲ့တရားနဲ့နေတာဘာဖြစ်တော့လဲဝိညာဉ်မကျမ်းမာတော့အပြစ်ကိုပြုမမသိတောင်းတရားမမသိအပြစ်ကိုနာမရပြီမှအရှင်သာမခန္ဓာကိုယ်ရဲ့ဝိညာဉ်ရောယေရှုရောရှိနေကြတာသောမိတော်မှာအဲ့ဒီတော့ကြင်ကြံပေါ်နောင်ရရပေါ်အဲ့ဒီဝိညာဉ်ကျမ်းမှာပေါ်မကျိုးစားတဲ့အခါကျွန်တော်တို့တို့ဝိညာဉ်မကျမ်းမှာလို့လေကျွန်တော်တို့တွေ့ရမှာကျဘုရားရဲ့အဲ3ခုပြီးတော့ကြည့်လိုက်တယ်ဆိုလို့ရှိရင်ဝိညာဉ်မကျမ်းမှာတော့လို့ဆိုတော့အဲဒီကခန္ဓာကိုယ်ထက်စိတ်တည်းရဲ့ခန္ဓာကြီးကလောကမှာနေတာအပြုဆိုရတာတော်တော်လေးကိုခက်ခဲပြီးတော့အရှင်ဘုရားငင်းချမ်းမှုရှိတာဆွေဆောင်ဖြစ်တာကဘဝရဲ့အသက်ရှင်သန်မှုကြီးရပန္တယဝန်ဆောင်မိဘတို့ဆောင်အတိတ်ပြည့်နေဘဝလို့တွေ့ရတာဖြစ်လို့လေနံပါတ်1ကဘာလဲဝိညာဉ်မကျမ်းမှာတော့ဘုရားသခင်ရဲ့ဝိညာဉ်ကျမ်းမှာဘာလို့ကြီးပြီးတော့စုတောင်းကြီးခန္ဓာကိုမကျမ်းမှာနေတာမှဘုရားခင်ရဲ့ကြီးစုတော်နဲ့သူ့ရဲ့ဥယျာဉ်ဆောင်မှာတော့ကြီးကျေစွတော်ရဲ့အလိုလိုတွေးပြီးတော့လေတန်းတန်းနဲ့အိရာတန်းတန်းနဲ့ခန္ဓာကိုကျမ်းမာနေတော့မြည်တွေ့မှာဖြစ်တယ်။ဘာဖြစ်လို့လဲ။ဘုရားရှင်ရဲ့ကျေစွတော်နဲ့အမြင်အာရုံကမတူတော့တာဝန်အမြင်မဟုတ်တော့ထူးခြားတဲ့အာရုံခံစားဖို့ဖြစ်တယ်။ဒါကြောင့်မလို့ခန္ဓာကိုမကျမ်းမာဖို့ဆိုတော့မတည်ရတာလေးတွေကဝိညာဉ်ကျမ်းမာရဲ့လားမကျမ်းမာရဲ့လား။ဘုရားတရားနဲ့ကျေးဇူးတော်နဲ့ရှင်းတယ်ကလားဒါမှပဲနဲ့အပြစ်တူးဆဲအဲမှာနေမောနေတယ်ဆိုတော့ရှိရင်ဝိညာဉ်မကျမ်းမာတော့ခန္ဓာကိုယ်ကလည်းအလုံးလုံးမကျမ်းမာတော့ဖြစ်ပါလိမ့်မယ်အဲတော့နေလာမယ်ဒါတော့ကျမ်းမာတော့ဘောတော့တော့ခန္ဓာကိုယ်ကနည်းနည်းချင်းချင်းဘုရားအလုံးလုံးရှိပြီးလို့စိတ်မကျမ်းမာတော့ရှိစိတ်ကျမ်းမာဖို့အတွက်လည်းဘုရားသခင်ကြီးကဘုရားတရားတန်ခါတော့ဗုဒ္ဓရည်ကြီးမှုနဲ့ဆက်ကြိုးတော့เนาะအဲဘုရားတရားကျမ်းစာတော်ပြရဲ့ဆောဆုံးမှာအွန်တင်မှုလေးတွေကိုအာယုခံပြီးတော့စေတမစိတ်ဝိညာဉ်ဟာအကောင်းဘက်ကိုဆွမြင်လို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဥဒါရီကခန္ဓာကိုယ်စိတ်ဝိညာဉ်ကျမ်းမှာပေါ်အရေးကြီးတာဘယ်သူ့ကိုချိန်ခိုင်းရမလဲဘုရားကိုချိန်ခိုင်းဘုရားကိုချိန်ကျင့်ကြဖို့ဘုရားကမေတော်ကိုအနန္တပြည့်တယ်။ဒါကြောင့်မလို့ပမာလုံးစကားလုံးနဲ့ပြောလို့ဆိုအဲ့ဒါတွေပဲဘုရားတရားလောကမှာမတိဘူးကြိုးသွားတယ်တိတူပေါ်စားတယ်။ဘုရားတရားကြိုးစားပြီးတော့နောင်ဝိနာတော့ကြီးစိုးခံတယ်လို့ဒီထဲမှာလည်းရှိနေမှာပဲများကြီးပါမဟုတ်ဒီပါမဒီဒီလိုလောက်ရမှန်းလို့စိတ်ကြီးညိုရမှန်းလည်းမသိပါမလို့တော့လည်းဘာမှမရအဲ့ဒါပဲဒီပမာစကလုံးမှာလည်းမတိဘူးကဒီလိုပဲလူနေတာကြိုသွားတယ်ပြည့်တဲ့သူကလောက်သွားတော့ကျေစွတော့ပေါ်တော့ညာနေလေဒါကိုပြတတ်ပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်စိတ်ဝိညာဉ်ကျမ်းမာခြင်းကျေစွတော့ရရှိပါမယ်ကြောင့်ကျွန်တော်တို့အမှုစီကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ညီကိုဆွေမျိုးသားချင်းကျွန်တော်နဲ့ဆံပြီးတဲ့ပုဂ္ဂိုလ်ပြန်ဖဲအောင်ဆုပြီးတော့စိတ်ကြံပါခြင်းလားဝိညာဉ်ကြံပါခြင်းလားခန္ဓာကိုယ်ကြံပါခြင်းလားအထူးမေတော်မှာတရှိတချို့ကမိစားကောင်းနဲ့သိကောင်းနဲ့တချို့ကလောဘနာခြင်းမှာဖယောင်းမီးတွေချုံလို့ပြီးတော့မေတော်စိတ်ကိုစူတောင်းလို့ဒါလည်းသိကောင်းနဲ့ဘယ်လိုပဲလုပ်လို့အိမ်မှာတိတ်တိတ်ကလေးနဲ့ဘယ်ဘက်ကလာနိုင်လို့မှအိမ်ကိတ်ဒီလေးဖြစ်ဖြစ်ပူဆိုးပြီးတော့စူတောင်းမှလည်းရှိနေတယ်တို့တော့လက်ခံမှုကြီးအေးကျေစွတော်ရယ်ရှိနေမှာရနေမှာဖြစ်တယ်။ဘုရားသခင်ကမယ်တော်မှတရှိခရစ်တော်ကမယ်တော်မှတရှိ
ကျွန်တော်တို့တာသမီတွေကိုပေးနေမှာဖြစ်တယ်။ဘာကြောင့်လဲ?သခင်ခရစ်တော်ဘုရားကသင်အိတ်တာသမီကိုကြည်လို့တာကိုကြည်လို့ကြည်စုလို့ဆိုပြီးတော့ခရစ်တော်ကမင်းတို့ကိုတာဝန်ပေးပတ်တာဖြစ်တယ်။ငါတယောက်ဖြစ်တဲ့အမည်မဟုတ်တော့ဘူး။ငါ့ကိုယုံကြည်ကိုးစားတဲ့လူသားတိုင်းယုံကြည်သူဖခင်သားတိုင်းရဲ့အမည်ဖြစ်နေတယ်။ဒါကြောင့်မလို့အမည်ဖြစ်နေတယ်။တာရဲကြည်ပါဆိုကြတဲ့ကအခုကြည့်အဘာကုန်တည်ရန်အောင်အမေကကျွန်တော်တို့ကိုကြည့်စုနေမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ကက်သရစ်ပါလာကိုဖြစ်ပြီးမင်းတို့တရားကြီးညိုပြီးတော့ဖျားရှိခွာတာခရစ်တော်ကိုယုံကြည်အားပေးရကယ်ရှင်ရှိတဲ့လက်ခံရတာဘလောက်ကြည့်စုလို့လဲဘလောက်တန်ဖိုးရှိတယ်ဆိုတော့ကက်သရစ်အသက်တာကိုလည်းတန်ဖိုးထားလက်ခံပြီးတော့ရှင်းသင်ရအောင်မေတော်ဘုရားကြည့်စုတော့ဖျားဖျားမမေကျမ်းမာခြင်းကြည့်စလို့လေစိတ်ခန္ဓာကိုယ်ဝိညာဉ်ကျမ်းမာခြင်းကြည့်စလို့ကျွန်တော်အားလုံးပေါ်မှာတရားဟောတော့ပြေနေတော်မတရှိဖျားရှင်ခံတောင်းခံပြီးတော့အချင်းချင်းအားလုံးအတူတူပဲဆက်လက်ပြီးတော့လိုမီနာတခြားလုံးတော်ဆုတောင်းပြီးတော့နေတော်ရဲ့ဝိညာဉ်ကျင်းပါရင်းနဲ့ကြည့်စလို့ချက်ချက်ဖျားရှင်ခံအောင်ဆက်လက်ကြိုးစားကြဆော